တတိမကျွန်တော်တတိမကိုကိုဝင်ရအောင်လုပ်ပေးနိုင်တယ်ကျွန်တော်သိတယ်တတိမရဲ့ယောက်ျားတတိမကိုကိုဝင်ရအောင်မလုပ်ပေးနိုင်ဘူးသူ့မှာကလေးမရနိုင်တဲ့ယောဂရှိတယ်အဲ့ဒါကျွန်တော်သိတယ်လာတတိမကျွန်တော်နဲ့တခြားခက်ကိုလိုက်ခင်လိုက်ဟာနင်ကငါ့ရာလုံသမားလေအဲ့ဆိုရင်ငါ့လိုမျိုးအိမ်ပိုင်ရှင်တတိမနင်လိုမျိုးအလုံသမားနဲ့ကိုဝင်နေရအောင်ပါဗောတတိမကလည်းတတိမယောက်ျားကလေးမရနိုင်တဲ့ယောဂရှိလို့ကျွန်တော်ကတတိမကိုကလေးရအောင်ကုညီပေးနေတာလာပါတတိမကျွန်တော်နဲ့တခြားခန်းကိုလိုက်ခက်လိုက်ကိုဝင်ရအောင်လုပ်ပေးမယ်ဟုတ်ပြီလေအဲ့ဆိုငါနေနဲ့လိုက်ခက်မယ်ဟုတ်ပြီဟုတ်ပြီလามิ้งอ่ะมิ้งอ่ะง่ามากะเลี้ยงไม่ได้โยคะชีโอไอ้ย่าอลุตมะเนี่ยกูย่องจู้ซ้าเนี่ยบ่ฮู้ล่ะติมาอยากจ้าจม้ากะเลี้ยงอีแย่หลุดขึ้นน่ะရှင်ติเลยชิ้นมาจม้าก็กะเลี้ยงอ่ะลงไม่ไปไหนน่ะเออไอ้ย่าอลุตมะเนี่ยจม้าบาตาจม้ากะเลี้ยงอ่ะจู้ซ้าเนี่ยอ่ะบาผิดเลยตะเถ้อ่ะแหละจนเราตะเถ้ไม่ลงไปไหนเนี่ยไอ้ย่าโอ้ตะเถ้ซาจนเราตะเถ้มาโอ้ကလေးအောင်ကုညီပေးနေတာတတိယလည်းအထင်မလွဲပါနဲ့တကယ်တတိယကျွန်တော်ကျေးဇူးတော်တင်အောင်ပါကလေးအောင်ကျွန်တော်ကြိုးစားပေးနေတာဟဲ့ရငါမျက်စိရှိမှလည်းငါမင်းမောက်အိမ်ဟာလူကကိုဝင်ရအောင်လုပ်ပေးနေတာငါလက်ပိုက်ကျင်းနေရမှာလားကွာဒီကိစ္စမှာလုံးဝမကျင်းနေဘူးဩကျွန်တော်ကတတိယမင်းမောက်ကလေးအောင်ကုညီပေးမယ်ပြောပြီးအခန်းထဲခေါ်လာတော့တတိယမကျင်းနေဘူးမလားအဲ့လိုပဲတတိယကျွန်တော်မင်းမောက်ဟုတ်တယ်တ냐အိပ်ဖို့ခေါ်တော့ကျွန်တော်ကကျင်းလို့မထင်းနေရလားယောက်ျားတားလေးလေးနေမကောင်းလို့အဲ့ဒါမိမဆေးခင်းပြချင်လို့ပတ်စံလေးနဲ့တော့ရှင်ပေးလိုက်ပါအောင်မိမလောလောဆယ်ယောက်ျားထဲတော့ဒီလောက်ပဲရှိတယ်ဒါလေးနဲ့ပဲအဆင်ပြေအောင်ဆေးခင်းပြလိုက်နော်မိမပြီးတော့ဟာတတိမယောက်ျားဝိတ္တိလျှော့ခိုင်းတာလို့တွတ်လျှော့ပေးလိုက်အောင်မယ်ကျူးဆိုင်ကောင်နော်မိမဟုတ်ပြီယောက်ျားဟေ့နေပါအောင်ကွာအဖေရှင်းတာပါလောက်တာလဲငါလေမင်းရလှပါရခန္ဓာကိုယ်လေးအခုလိုတီးတီးချင်းနေရကြာပြီကွာငါနဲ့လေဟိုတယ်တ냐လောက်လိုက်ပါလားကွာရှင်ကျမတို့လို့နော်မဟုတ်လို့တော့ဒီကိစ္စတတိမနဲ့တိုင်ပြောမှာဟေ့ဒီကိစ္စကိုငါမိန်းမနဲ့နှစ်ယောက်ကြောင်းသွားပြောလို့ရတော့နှစ်ယောက်ကြောင်းငါအလုံးထုတ်ပြမှာနော်အကြရင်နင်တို့မိသားစုထမင်းအုပ်ခွဲပြီးတော့ထင်းထင်းငတ်ဖို့ရပြင်တာတတိယကျွန်တော်တတိယနဲ့တတိယမအပေါ်မှာဒီလောက်ရိုးရိုးသားသားနဲ့တစ္ဆာကြီးကြီးလှုပ်လှုပ်ပေးခဲ့တာအဲ့ဒါကိုတတိယကျွန်တော်မိမပေါ့ဒီလိုလုပ်ရတယ်ပေါ့ဟုတ်လားတတိယကျွန်တော်တို့ပတ်သက်မရှိဘူးဆိုပြီးနှိမ်ရင်လည်းပေါ့ဟဲ့နှစ်ဘော်ရီမပြောနဲ့ရောက်ဒီမှာအပေါ်စကားကြီးပြောနေတာသူမဟုတ်ဘူးရှင်းမှာအပေါ်စကားကြီးပြောနေတာအေးရှင်းရဲ့အကြောင်းတွေကိုလည်းထိုးထိုးဝင်ပြောပြလို့ကျွန်မအကုန်လုံးသိပြီးသွားပြီဟုတ်ကဲ့ဝိုင်းချွတ်ဆိုရင်နိုင်ငံတကာမှာလူဆော့အများဆုံးယုံကြည်စိတ်ချတဲ့ site တစ်ခုဖြစ်ပါတယ်ဝိုင်းချွတ်မှာဆိုရင်ဘယ်မှမဆော့လို့မရတဲ့ mobile legend ambient ပွဲတွေကိုဆော့လို့ရပါတယ်ဒါအပြင်တခြားဆော့ကျင်တာမှန်သမျှကိုလည်းယုံကြည်စိတ်ချစွာဆော့ကစားလို့ရတယ်ယုံကြည်စိတ်ချတဲ့ site တစ်ခုအနေနဲ့ကြင်ညာပေးတာမျိုး stay maintain နိုင်တဲ့သူတွေနဲ့အသက်မပြည့်သေးတဲ့သူတွေကိုတခါတည်းမဆော့ချဖို့တိုက်တွန်းခြင်းပါတယ်ဝိုင်းချွတ်နဲ့လက်တွဲပြီးဆော့ကစားခြင်းတို့များ promo code twice ကိုသုံးပြီးတရားခိုင်နှုန်းဘွန်နဲ့ရယူလို့ရတယ်ခင်ဗျဟုတ်ကဲ့ဝိုင်းချွတ်မှာစပြီးဆော့ကစားလို့မယ်ဆိုရင် Telegram group ကို join ပြရမှာဖြစ်ပါတယ် Telegram group ရဲ့ link ကိုကျွန်တော်အခုဒီဗီဒီယိုတင်ထားတဲ့ caption ရဲ့အောက်မှာ link လင်းချပေးထားပါတယ်အဲ့ link လေးကိုနှိပ်ပြီးတော့ Telegram group ကို join ပေးထားပါအောင်ခင်ဗျနောက်တဲ့အရေးကြီးဆုံးတစ်ခုကဝိုင်းချွတ်မှာဘွန်နဲ့လောင်းတဲ့အချိန် promo code နေရာမှာ twice ကိုသုံးရင်တရားခိုင်နှုန်းဘွန်နဲ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်တယ်တတိကျွန်တော်ကတတိအကြောင်းနေအစအဆုံးကိုတတိမောက်အကိုအစကလေးကပြောပြီးပြီဗျခုနတတိနဲ့တတိမနဲ့အဲ့ရပေါ်မှာအတူအိတ်နေတော့ဟာကျွန်တော်တတိမောက်ကိုဝင်ရအောင်ကုညီပေးမယ်ပြောရတာလေတတိမနဲ့ကျွန်တော်နဲ့ပေါင်းချံပြီးလှုပ်တာဗျတတိရဲ့အမှန်တရားတွေအကုန်သိကျင်လို့ဗျတတိရဲ့ကျွန်တော်တတိပေါ်မှာဒီလောက်တစ္ဆာရှိတာကိုတတိကဒီလိုလှုပ်ရတယ်နော်ကျွန်တော်ဘယ်တော့မှမတွေးထားဘူးဗျာတတိမကျွန်တော်ဒီအိမ်မှာဆက်ပြီးအလုံးမလုံးဖြစ်တော့ကျွန်တော်တို့ဒီကနေထွက်သွားခင်ပြုပါဗျာထထဝင်ဒီကနေထွက်သွားရမှာနေမဟုတ်ဘူးယောက်ျားရှင်မင်းရှင်ကျမကိုခလေးရောက်လုံးမပေးနိုင်တာရှင်မှာခလေးမရနိုင်တဲ့ယောဂရှိရကျမနားလည်ပေးနိုင်တယ်
ီဒါပေမဲ့မိမရင်ငုံတို့ရှိရတဲ့နဲ့တခြားမိမကိုဖောက်ပြန်မှုစ조사နေတာကိုကျမနားလည်းမပေးနိုင်ဘူးကျမအိမ်ထဲအခုချိန်ထွက်သွားလိုက်တော့အမှန်တရားဘက်ကိုလိုက်ပြီးလို့တတိပါရဲ့အရန်ကျေးဇူးတင်ပါတယ်ရပါတယ် When is bad? ဒါမင်းရဲ့အောင်မြင်ခြင်းပဲ